မိတ်ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတကောက်ကျွန်တော်တင်ဆက်ပေးသွားလို့ရတဲ့အကြောင်းအရာတစ်ခုကတော့တင်ရွေးရှယ်တဲ့တကားပေါက်တစ်ခုကပြောပြပေးသွားမယ်တင့်ဘဝလမ်းကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်လူတယောက်နဲ့တယောက်ရဲ့ဘဝတွေဆိုတာထပ်တူမညီနိုင်ကြပါဘူးကျွန်တော်တို့လက်တစ်ဖက်ထဲကလက်ထောင်းအတူအရှိမညီတော့ကိုပဲကြည်ပါစိတ်နေစိတ်ထားအပေါ်ကိုလိုက်ပြီးတော့ဖြတ်တန်းရမယ့်ဘဝလမ်းကြောင်းတွေဟာလည်းလိုက်ပြီးတော့ပြောင်းလဲနေတတ်ပါတည်းရဲ့တင်ရောတင့်ဘဝလမ်းကြောင်းလေးဘယ်လိုပုံစံမျိုးရှိသလဲဆိုတာကိုသိချင်ပါသလားဒါဆိုရင်တော့အခုပုံမှာပြထားတဲ့အတိုင်းပုံလေးပုံထဲမှာမှမိမိစိတ်ထဲမှာအရင်ဦးဆုံးကြိုက်မိတဲ့ပုံတစ်ခုကိုရွေးရှယ်ပြီးတော့မှတ်တာပြီးထားလိုက်ပါနော်ကိုရွေးရှယ်လိုက်တဲ့ပုံကကိုယ့်ရဲ့ဘဝလမ်းကြောင်းကိုဘာတွေများပြောပြပေးထားသလဲဆိုတာကိုအခုဗီဒီယိုလေးထဲမှာဆက်လက်ပြီးတော့ကြည့်ရှုပေးခဲ့ကြပါအောင်เนาะဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော် YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe လေးနှိပ်ထားပြီးတော့ဘေးကခလုံးလေးကိုပါနှိပ်ပေးခဲ့ကြပါအောင်เนาะဒါဆိုရင်အစီအစဉ်လေးစတင်လိုက်ရအောင်ပါပုံနံပါတ်1ပထမဦးဆုံးပုံကိုရွေးရှယ်လိုက်တယ်ဆိုရင်တော့ရလဟာဒီလိုပဲဖြစ်ပါတယ်တင်ဟာအေးအေးချမ်းချမ်းနဲ့စိတ်ငြိမ်စွာနေထိုင်ရတာကိုတဘောကျတဲ့လူတူလည်းဖြစ်ပါတယ်။ရှုပ်ရှုပ်ထွေးထွေးကိစ္စရက်တွေနဲ့ကိုယ့်ရဲ့ဘဝမှာသူများတွေကအာယုံလာနောက်တာတွေလုံးဝမပတ်သက်ရှင်သူလည်းဖြစ်နေပါတယ်။ဒါကြောင့်တင်ရဲ့စိတ်ထဲမှာတကယ်လို့ရှင်နေတဲ့ဘဝလမ်းကြောင်းဟာတယောက်တည်းရှိလေစိတ်ကျေနပ်မှုရနေရမယ်။ပျော်ရွှင်နေရမယ်။စိတ်ငြိမ်ညူးစရာတွေမရှိတတ်တဲ့ဘဝလမ်းကြောင်းမျိုးပဲဖြစ်ပါတယ်။ဘဝမှာပေါ်ပေါက်လာတဲ့အခွင့်အရေးမှန်တမျှကိုတတ်နိုင်သလောက်လွယ်လွယ်ကူကူနဲ့လက်ခံလေးရှိမယ်။အရင်ကတည်းကဘဝဆိုတာကိုယ်စီတိုင်းအတွက်မတူညီတဲ့နည်းလမ်းတွေနဲ့ကြမ်းတမ်းစေတာပဲဖြစ်ပါတယ်။အချုပ်အားဖြင့်ဆိုရမယ်ဆိုရင်တော့တင့်ဘဝလေးဟာတင့်ကိုဘက်ပေါင်းစုံကထောက်ပံ့တဲ့သူတွေထောက်ပံ့မှုတွေရှိနေပြီးတော့အခြေကျတည်ငြိမ်တဲ့ဘက်ကိုပဲနောက်ဆုံးတော့ဆက်ရောက်သွားမှာပဲဖြစ်ပါတယ်။ပုံနံပါတ်နဲ့ပုံနှစ်ကိုရွေးရှယ်လိုက်မယ်ဆိုရင်တော့တင်ဟာအမြင့်တဲ့အရှိကိုပဲဆက်ရှောင်နေတတ်တဲ့လူစားမျိုးပဲဖြစ်ပါတယ်။တနည်းအားဖြင့်မှအတိတကျရက်မနေနိုင်ပဲနဲ့ပေါ်လာသမျှအခွင့်အရေးတွေကိုအတုံးချပြီးတော့နောင်အစိမပြေတာတွေကိုနောင်မှရှင်းမယ်။အခုတော့ရှေ့ဆက်ရှောက်လမ်းမယ်ဆိုပြီးတော့ခံယူချက်ထားထားတဲ့ပုံပဲဖြစ်ပါတယ်။ဒါကြောင့်တင့်ရဲ့ဘဝရောတခြားသူတွေအမြင်မှာတင်ကရောသူတို့အတွက်လုံးဝခံမရခက်တဲ့လူစားမျိုးပဲဖြစ်ပါတယ်။ဒီလိုလူစားမျိုးတွေရဲ့ဘဝဟာအမြင့်ကိုရောက်ရင်လေမထင်မှတ်ထားပဲနဲ့ဝုန်းကနေရောက်သွားတတ်တာမျိုးရှိပေမဲ့လေစိုးကျိုးအနေနဲ့ကတော့တည်တည်ရှာဘာကိုမှမစင်စားပဲနဲ့တစုတ်ထိုးတစောက်ကန်လှုပ်တတ်တာပဲဖြစ်ပါတယ်။ပုံနံပါတ်3တကယ်လို့တင်ဟာနံပါတ်3ကိုရွေးရှယ်လိုက်မယ်ဆိုရင်တော့အပေါင်းအသင်းတွေနဲ့တယုံယုံနေရတာကိုကြိုက်တဲ့လူပါအဖွဲအစည်းတွေမှာပါဝင်လှုပ်ရှားဖို့ကြိုက်တဲ့လူဖြစ်ပြီးလူအများနဲ့ဝန်ဆက်တဲ့သူလေးလည်းဖြစ်ပါတယ်ဒါကြောင့်လေဘဝလမ်းကြောင်းဟာစက်တိုက်ဆိုသလိုစိတ်လှုပ်ရှားစရာပျော်ရွှင်ကြည်နူးစရာအတွေ့အကြုံတက်လူအစ်တွေနဲ့ပြည့်နှက်နေပြီးတော့အယောင်ဆုံးနေတတ်ပါတယ်အစ်တွေကိုအမြဲမပြတ်စူးစမ်းလေ့လာဖို့ကြိုးစားနေတတ်ပြီးတော့ဘဝရဲ့အလားအပတရားတွေကိုလည်းတကယ်ကိုခံစားတတ်သူလေးလည်းဖြစ်ပါတယ်နောက်ပြီးတင်ဟာဉာဏ်ကောင်းတဲ့ဟာတဉာဏ်ရွှင်တဲ့ရှစ်ဖို့လည်းကောင်းပြီးတော့လူတွေကိုပျော်ရွှင်စေတတ်တာကြောင့်တင်းရဲ့ဘဝခီးလမ်းကြောင်းကိုပြောပြပါဆိုရင်တော့ကြံပွဲဝင်ပြေးလန်းတဲ့ဘဝကိုခီးတစ်ခုတွားနေရတယ်လို့ပဲစီမျောလို့ကောင်းတဲ့ပုံစံမျိုးလေးပါလို့ပြောရှင်ပါတယ်ပုံနံပါတ်၄တင်ကနောက်ဆုံးပုံကိုရွေးချယ်ခဲ့တယ်ဆိုရင်တော့တင်ရဲ့ဘဝမှာအထီးကျန်ရှင်တွေနဲ့ရင်ဆိုင်နေရပေမဲ့တင်ကတော့အထီးကျန်ရှင်ကိုလုံးဝမမှုတဲ့ပုံစံမျိုးနဲ့နေထိုင်တတ်ပါတယ်တယောက်တည်းနေရတော့ကိုပဲခက်ကြိုက်ကြိုက်ဖြစ်ပါတယ်ဒါကြောင့်ဘဝလမ်းကြောင်းဟာလည်းတီတီငိမ့်နဲ့တယောက်တည်းရှိတတ်တာပုံများပါတယ်။ပတ်ဝန်းကျင်ကဖြစ်ပျက်သမျှအပူအအေးစတဲ့ခံစားချက်တွေကိုလည်းစိတ်ထဲမှာစွဲနစ်နေအောင်ထဲ့မှတ်မထားတဲ့အပြင်စိတ်လှုပ်ရှားခြင်းလည်းများများစားရှိမှာမဟုတ်ပါဘူး။အသွေးအခေါ်ရောလုံပုံကိုင်ပုံသွားပုံလာပုံကအစအမြဲတမ်းအေးအေးဆေးဆေးလေးပဲရှိနေတတ်ပြီးတော့လူစုလူဝေးတွေလူအများတွေနဲ့မပြုံးရှင်လည်းပြုံးပြရစကားမပြောရှင်လည်းပြောရနဲ့ဆိုတဲ့လူမှုဆက်ဆံရေးတွေကိုလည်းဝေးဝေးကရှောင်တက်တဲ့လူပါဘဝမှာချစ်ရသူပေါ်လာခဲ့ရင်လေအဲ့ဒီလူကိုပဲနိမ့်နိမ့်ကကဆွဲဆွဲလန်းလန်းရှိတတ်ပြီးတော့ဘဝတစ်ခုလုံးပုံပေးတတ်တဲ့သူတွေပဲဖြစ်ပါတယ်
ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့တင်ရွေးရှယ်တဲ့တကားပေါက်တစ်ခုကပြောပြမဲ့တင့်ရဲ့ဘဝလမ်းကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ